မာမှာကိုဗစ်ခုန်တန်မြန်မာနိုင်ငံမှာဇွန်လကုန်မှာကိုဗစ်ရောဂါစစ်ဆေးတွေ့ရှိမှုခုန်တန်နေပါတယ်ဇွန်လ30ရက်မှာဆိုရင်9ဦးမှာတူတွေ့တဲ့အထိနှုံးမြင့်ခဲ့ပါတယ်သိဆုံးမှုနှုံးလည်းခုန်တန်နေပါတယ်ကမ္ဘာတစ်ဝန်းကာကွယ်ဆေးထိုးပြီးတဲ့ရာဂိုင်းနှုန်းပြန်မြ10ရာဂိုင်းနှုန်းကျော်ရှိပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာတော့ကာကွယ်ဆေးထိုးပြီးသူလူဦးရေ 1.8 ခန့်လုံးပဲရှိနေပါသေးတယ်ရေကြည်ဒီမြာပေါ့တို့ဖေးစီကညီစင်ညီကြစို့မာတို့ရဲ့သမိုင်းခေတ်ကိုမာတို့တွေ့နေရေခဲ့ပြီးတွေ့သစ္စာလက်ယူခဲ့ပြီးဖတ်စစ်တာကပြည်သူများချက်ချင်းတော့ချက်ချင်းတော့ဖတ်စစ်တာအမြင့်များパスセタアメリカトーナスポイロセンナトーナスポイロセンナベティタイムラサウディタイムラベティタイムラサウディタイムラテペラテランドウェイペゾラテバゼアナユレテビラヘイテビヘイテビヘイアナユレテビラヘイテビヘイテビヘイトバイトバイフォーモートバイトバイフォーモートサンダサンダヤヤサンダサンダヤヤトピクレニエナヘイニレヘイニレヘイトピクレニエナヘイニレヘイニレヘイどうえどうえ どうえどうえ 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 メスのたまち チャチェノ